song bok tha di atai thara phaya ko ko sa do ni so bi ma chun ro tat mat de yong chi chi a phin jui jaw de a ya phin de to chang thara phaya ko ko sa chi so de kaung sai li ne win ga twa lu ba de a long ba ja le su yin jan pai yom a khan chi shi a nge 37 ko a long tu ba phaya am yom a o wa ra sa a khan chi shi ငယ်37တိတွေ့ပြီဆိုရင်ဒီနေ့တော့ဒုတ်ပြီရေးအရာများတို့၌အဘယ်တို့ပြောเสียရှိသည်ဘုရားသခင်ဒီငါတို့ဘယ်၌ရှိတော်မူလင်အဘယ်သူဒီငါတို့ဘယ်၌ရှိနိုင်သည်ဟာလေလုယာသာရဘုရားဒီကျွန်တော်တို့ဘယ်၌ရှိတယ်ဆိုရင်အဘယ်သူဒီငါတို့ ကိုးစားခြင်းဆိုတဲ့စကလုံးလေးကိုပြန်လဲကြည့်တဲ့အခါမှာကိုးစားတယ်ဆိုတဲ့အရာကယုံကြည်အားထားရတဲ့ပုံကိုတယောက်ကိုကျွန်တော်တို့ကကိုးစားလို့ရတာဖြစ်တယ်။အာမင်။ဟုတ်ပြီကျွန်တော်တို့ကိုးစားထိုက်တဲ့ပုံကိုတယောက်ရဲ့အခြေအချင်းကိုပြန်ကြည့်ရအောင်။လူတယောက်ယောက်ကိုကျွန်တော်တို့ကိုးစားတယ်အားထားရတဲ့ပုံကိုတယောက်ဖြစ်လာနိုင်ဖို့အတွက်ဥပမာကျွန်တော်တို့ပြန်စဉ်းစားတဲ့အခါမှာကျွန်တော်တို့လည်းလှ
ကျွန်တော်တို့တက်ဒီမစကပုံတစ်ခုရှိတယ်ဒဲလမ်တုတုံကာဆွာကိုယ့်ရဲ့အချစ်ဆုံးအရင်းနှီးဆုံးပုံကိုပေးလေငါတို့ရဲ့ရံဖြစ်ပြီရံဖြစ်နိုင်တယ်တဲ့မာနေဒါကြောင့်ကျွန်တော်တို့ကူစားထိုက်တဲ့ပုံကကိုနဲ့နော်အလုံးလုံးတော့သူလဲကျွန်တော်တို့ကအာမခံချက်ပေးလို့မရဘူးမာနေမဟုတ်လားဟုတ်တယ်ကျွန်တော်တို့ရဲ့အချက်အခင်းရင်းရင်းဆုံးလေဖြစ်ချင်မှဖြစ်တာဖြစ်တယ်။ဟုတ်ပြီကျွန်တော်တို့ကိုယ်စားထိုင်တဲ့ပုံကိုတယောက်ရဲ့အရင်အချင်းကပါလဲဆိုတော့ကျွန်တော်တို့မှာကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေအချင်းကြီးကောင်းလာသည်ဖြစ်စေမကောင်းလာသည်ဖြစ်စေကောင်းစားသည်ဖြစ်စေဒုက္ခရောက်သည်ဖြစ်စေကျွန်တော်တို့ဘက်မှာပဲအမဲတမ်းရက်တည်တဲ့ပုံကိုကျွန်တော်တို့ကကိုယ်စားလို့ရတာဖြစ်တယ်။အာမင်အာမင်အာမင်ကျွန်တော်နဲ့အတူနေရုံနဲ့ကျွန်တော်တို့ကူစားလို့မရဘူး ကျွန်တော်တို့ဘက်မှာရှိတော်သူကိုများတာကိုကျွန်တော်တို့ကကူစားလို့ရတယ်ကူစားလို့ရတယ်အာမင်နားလည်နိုင်ဖို့အားလုံးကိုဘုရားရှိခိုးအကျိုးကောင်းချီးချပေးပါစေအာမင်ဘုမမပြောမယ်ဆိုရင်ကျွန်တော်တို့ငယ်ငယ်တော့ဘဝကနော်တချို့ကလူကြီးပြီးရင်တော့မှဖြစ်တတ်တဲ့အရာကပါလဲဆိုတော့ညံ့မှောင်ဆိုရင်ဒါကြောက်တယ်မဟုတ်လားကျွန်တော်တော့ကြောက်နေမောင်လာပြီဆိုရင်ကြောက်နေကျွန်တော်တို့ချင်းတော်မှာခုလိုမသူးသက်သေးဘူးဖြစ်တဲ့တော့ကြောက်ကျွန်တော်တို့ဒီမှာအိမ်ရှိတယ်နည်းနည်းလာမွေးတဲ့နေရာမှာအိမ်သာဆောက်လည်းရှိပါတယ်ညမူးချုပ်တဲ့အခါမှာအိမ်သာသွားချင်တဲ့အခါမှာကျွန်တော်တို့မသွားရတော့ဘူးအမေလာပြီပါဦးအမေပါလာမှာပဲကျွန်တော်တို့အိမ်သာသွားတတ်တယ်။ဟိုလီကိုချုံးဒီမှာ။တရင်ကြတော့အမေလာပါအောင်။အမေအမအားဘူး။သွားလိုက်ပါ။ဟမ်ဒီရောက်တယ်မသွားချင်ဘူး။မသွားရဲဘူး။အမအူကြောက်နေတော့။အေးတော့ငါဒီကညီလာချင်မယ်။သူကလမ်းကြည့်တယ်လားမကြည့်ဘူးလားတော့မသိဘူး။ဒီရတော့တုတ်တုတ်တုတ်နဲ့သွားပြီးမှဟိုးမရှိမဆိုင်စကားတွေပြောပြီးမှအမေမနဲ့ပြင်မဲ့ဘာလို့ပဲညာလို့ပဲဆိုချိန်လို့အော်စကားပြောပြီးမှဘာလဲရှိတယ်အဖို့တယောက်မလာတဲ့အခါမှာဒီအမောင်ကဒီအမောင်ပါပဲအိနီယာအိနီယာပဲဖြစ်တယ်ဘာမှထူးခြားတာတစ်ခုမှမရှိဘူးဒါပေမဲ့အမေပါလာတဲ့အခါမှာကျောင်းဆက်အားလုံးကအကြည့်ပြောပါတာ။ကျွန်တော်တို့တဲကညစ်ထုတ်တာလည်းမဟုတ်ဘူး။အလိုလိုနေတဲ့ကျောင်းဆက်ကလုံးဝမရှိတော့ဘူး။
အဲ့ဒီဒီအမောင်ပဲဒီနန်းတော်ပဲဒီနေရာမှာပဲတယောက်ထည့်သွားတဲ့အခါမှာကြောက်ရရတယ်ချက်သိမ်းဝီထားတယ်။ဒါမဲ့အဖို့တယောက်လာတဲ့အခါမှာဒီချုပ်စိတ်ကဘယ်ရောက်သွားမှမသိတော့ဘူး။သူတို့ကျွန်တော်တို့ကြောက်ရတဲ့အရာကဒီအမောင်တဲ့ဘူးကျွန်တော်တို့ကြောက်တာမဟုတ်ဘူး။အဖို့မပါတာကြောက်နေတာဖြစ်တယ်။ဘာဘူးလား။ဒါလည်းအဖို့လုံးနေတယ်လေ။အမောင်ကခုနကအမောင်ကြောက်တယ်ဆိုရင်အဖို့ပါရင်လည်းပါကြောက်ရမှာပဲလေမဟုတ်လားဒီအမောင်ကဒီအမောင်မှာပဲဒီနေရာဒီနေရာမှာပဲကျွန်တော်တယောက်ထဲသွားတဲ့အခါမှာကြောက်တယ်ဒါပေမဲ့အမေပါလာတဲ့အခါမှာလုံးဝမကြောက်တော့ဘူးအမေအကူပဲလေမဟုတ်လားဟုတ်တယ်ဒါကြောင့်ကျွန်တော်ကြောက်စိတ်ဝင်လာတဲ့အရာမကြောက်စိတ်ပြန်ဖြစ်လာတဲ့အရာကဒီအမောင်နဲ့မဆိုင်ပဲနဲ့ကိုနဲ့သူပါတဲ့သူနဲ့မပါတဲ့သူပေါ်မှာလည်းမသိတာဟာမင်းဟာလေလုယာဟာမင်းမဟုတ်လားဟုတ်တယ်ဒီနေရာကကျွန်တော်တို့ပြောင်းလဲပြလို့မရဘူးဒါပေမဲ့ကျွန်တော်တို့နဲ့အတူပါလာနဲ့မပါလာအပေါ်မှာပဲကျွန်တော်တို့ရဲ့အတ္တတာကြောက်စိတ်ကအဲ့ဒီနေရာမှာနေရာယူသွားတာဖြစ်တယ်ဟဲ့ပြတ်ကျန်းစာချုပ်ကျွန်တော်တို့ကြည့်တဲ့အခါအခန်းကြီး7အငယ်6အားလုံးကသိပြီးသားပါယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဘုရားသခင်အထံတော်သို့ချဉ်းကပ်တော်မူသည်ဘုရားသခင်ရှိတော်မူသည်ကို၎င်းကိုတော်ကူရှာတော်သူကအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်ဟုတ်ပြီဒီကျမ်းပိုက်ကိုကျွန်တော်တို့ဒီနေ့ခေါင်းစဉ်အနေနဲ့ဒီကျမ်းပိုက်ရဲ့အ낵ကိုကျွန်တော်ပြန်ဖွင့်ပြီးပြန်ရည်တဲ့အခါမှာအဲ့လိုကျွန်တော်ပြန်ဖတ်ချင်တယ်။သာရဘုရားအထံတော်တို့ချင်းကပ်၍ကိုးစားတော်သူမိဒီကနော်ကိုးစားတော်သူမိဒီကဘုရားသခင်သည်သူ့ဘက်၌ရှိတော်မူသည်ကို၎င်းကိုတော်ကူရှာတော်သူဟာအကျိုးပြီးတော်မူသည်ကို၎င်းယုံကြည်တော်သူသည်ဘုရားသခင်၏စိတ်တော်နဲ့တွေ့တော်သူဖြစ်တယ်။Hallelujah. Amen. ဘုရားသခင်ရှိတယ်ဆိုတဲ့အတိရှိတဲ့ဘယ်မှာဟုတ်ဘူး။အဲ့ဒီဘုရားသခင်ကငါတို့ဘက်တိုင်းကျွန်တော်တို့ဘက်မှာရှိတယ်ဆိုတာယုံကြည်ရမယ်။ Hallelujah. Amen. အဲ့လိုယုံကြည်မှလည်းဘုရားသခင်စိတ်တော်နဲ့တွေ့တော်မူဖြစ်တယ်။ Praise the Lord. Amen. ဟုတ်ပြီ။သူဘုရားကိုရှာတော်သူ၊ကိုးစားတော်သူ၊ချင်းကတော်သူကအကျိုးကိုခံရနိုင်တယ်လို့လည်းအပြစ်မှယုံကြည်ရမယ်။အာမင်။ဟုတ်ပြီဘုရားသခင်စိတ်တော်ကိုတွေ့တော်ယုံကြည်ခြင်းကပါလဲဆိုတော့ဘုရားသခင်ဒီကားတော့ဘယ်မှာရှိရဲ့အာမင်။အာမင်။သူ့ကိုကူဆန်းရင်အကျိုးရှိရဲ့ဆိုတာလေဒီနှခုတ်ကိုယုံကြည်တော်သူအားလုံးကဘုရားသခင်စိတ်တော်နဲ့တွေ့တော်သူများဖြစ်တယ်။အာမင်။ Praise the Lord. အာမင်။သူကဲတော့ယုံကြည်နိုင်တော့ယုံကြည်သူများဖြစ်မှုရာအားလုံးကိုဘုရားရှင်အကျိုးကောင်းကြီးချပေးပါစေ။အာမင်။ဒီနေ့အထိကျွန်တော်တို့ခရိယာများအနေနဲ့ဆုမတောင်းချင်ကြတဲ့။ဆုတောင်းလဲဘာမှမထိုးဘူးဆိုပြီးမှခံစားချက်ချင်းလုပ်ပါ။မဟုတ်လား။ဟုတ်တယ်။ခင်ဗျားတို့ဆုတောင်းတာနဲ့ငါတို့မတောင်းတာဘာထူးခြားလို့လဲအဲ့လောက်လာလာသေးတယ်။ဒါဒီအားလုံးကိုချုပ်ပြီးမှပြန်ကြည့်တဲ့အခါမှာကိုယ်စားတော်သူကစုတော်တော်သူကအကျူးခံစားရမယ်ဆိုတာကယုံကြည်ခြင်းမပါလို့စုမတော်နိုင်တာဖြစ်တယ်ဒီနေ့ကျွန်တော်တို့ဘာဖြစ်လို့ဘုရားကြောင့်ဖောင်းမှုလာမှုပြင်းရတယ်လဲဆိုတော့ဘုရားတကယ်ကိုချင်းကကိုးစားချင်းကတော်သူဒီအကျူးကိုခံရမယ်ဟုတ်ကြမ်းစာလဲမှာယုံကြည်ရမယ်လို့အဲ့ဒီအရာကိုကျွန်တော်တို့ကမယုံတဲ့အတွက်ကြောင့်အကျူးကိုခံရမယ်လို့ကျွန်တော်တကယ်ယုံကြည်တယ်ဆိုရင်တော့นี่อย่าหลุดอย่าจะมาผิดเด้อาเมนครับเด้อจนเราก็ไม่ยอมได้ตัวมาฉันก็ไม่ตอบหรอกมาตัวแล้วบางมันไม่ถูกตัวแล้วบางมันไม่ถูกสุบิมาจนเราเนี่ยไส้ขันษาเจเนจนเราเนี่ยยอมจริงเช็คกับพญาทะคินนี่จนเราปิ่นแน่ได้ชื่อเด้อกูซาเย็นอจูชื่อเด้อสุราจนเราไม่ยอมดอกดาวแม่จ้างษาแล้วแต่ทีนี้คุณโดนด้วยนี่มายอมดอกอารมณ์กาသာရဘုရားသခင်စိတ်တော်နဲ့တွေ့တော်သူဖြစ်တယ်။အာမင်။ဟာလေလုယ။နားလည်နိုင်ဖို့အားလုံးကိုဘုရားရှိခိုးပေါင်းချပေးပါစေ။အာမင်။ဒါကြောင့်ဒီနေ့ကျွန်တော်တို့ဟာဒီနေ့ကောင်းရှင်းလို့လည်းတက်လာတယ်ဆိုတော့
ကလေးတွေကလည်းကျွရှင်ထားရမှာနဲ့ဝင်ဝင်နဲ့ထွက်မကြည့်တဲ့အခါမှာစိုးရင်စိတ်ပူပန်စိတ်ကိုဝင်လာတဲ့အခါမှာကျွန်တော်တို့ဘုရားသခင်ဒီငါတို့ပြန်နိုင်ရှိတယ်ဆိုတာယုံကြည်ချက်နည်းနည်းလျှော့သွားတာသိမယုံကြည်ရေးပါဗျာဟုတ်လားဒီနေ့တော့တက်အစီမပြေတော့အော်စပွားရဒီလိုဖြစ်နေတယ်ဆိုတော့စိုးရင်စိတ်ကြောက်စိတ်ဝင်လာတယ်ဆိုရင်သာရဘုရားသခင်ဒီကျွန်တော်တို့ဘက်နဲ့အတူရှိတယ်ဆိုတဲ့ယုံကြည်ချက်ကရော့နေလာတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရှော့နေတာတဲ့တော့မကူစားရတော့မကူစားနိုင်တော့ကိုယ့်ရဲ့ဉာဏ်ကိုပဲအားလုံးကူစားပြီးမှဒီလိုလို့ရကောင်းမယ်ဒီလိုလည်းဒီလိုဒီလိုဒီလိုကျွန်တော်တို့အစီအစဉ်ကောက်ဆွဲပြီးမှဖယားတခင်ကိုကူစားတဲ့အရာကိုရှော့နေလာတာကျောက်စိတ်ဝင်လာတာနဲ့စိုးရင်ပူပန်စိတ်ဝင်လာတာနဲ့တပြန်နဲ့ကိုယ့်ကိုယ်ကိုသိထားပါဖယားတခင်ဒီကျွန်တော်တို့ဘက်နဲ့ကျွန်တော်ဘက်နဲ့ရှိနေတယ်ဆိုတာယုံကြည်ခြင်းကယုံနေလာပါတယ်မဟုတ်လားခုနကကျွန်တော်အမောင်ကိုသွားဖို့ကြောက်တဲ့အခါမှာကို့အနားမှာကို့ဘက်မှာအံပဲမရှိဘူးလို့တိတာတဲ့တပြန်နဲ့ကြောက်စိတ်ကဝင်လာပြီသားပြီ။ဒါပေမဲ့အမေကကျွန်တော်နဲ့အတူရှိတယ်ဆိုတာတိတာတဲ့တပြန်ဘယ်တော့ပဲမအမောင်ကခုနစပဲတူတူကျွန်တော်တို့ကမကြောက်ဘူး။အမေရှိတယ်။သူနဲ့လည်းကမဲ့သာရဘုရားသခင်ဒီကျွန်တော်တို့ဘက်နဲ့ရှိတယ်ဆိုရင်အဲ့ဒါကိုရှုံးကြည့်တဲ့သူရင်ကောင်းကြီးရင်တော့ဘယ်လောက်ပဲတက်တက်အာမင်ဟာလေလုယာအာမင်ယောဂဘယ်လောက်ပဲထူထူဘာကြောက်စရာရှိအာမင်ထာဝရဘုရားဒီကျွန်တော်တို့ဘယ်နဲ့ရှိတယ်လို့ကျွန်တော်တို့ယုံကြည်မှသာလေကျွန်တော်တို့ကိုးစားနိုင်တာ Praise the Lord အာမင်ဘာကြောက်ဒီနေ့ကျွန်တော်တို့ထာဝရဘုရားကိုကိုးစားရအောင်လို့ကျွန်တော်ပြောတာဘုရားတကယ်ကကျွန်တော်တို့ဘယ်နဲ့ရှိတယ်ဆိုတာကျွန်တော်ပြောပြချင်တာဖြစ်တယ်ဘုရားတခင်တဆူပြီးတော့ဘုရားတခင်ရှိပါလေဆိုတဲ့အသိယုံနဲ့ယုံကြည်ယုံလောက်နဲ့အစင်မပြေသေးဘူးနော်ဘုရားတခင်ရှိပါလေဟာဘုရားရှိပါလေအဲတရားရတဲ့ခေါင်းပဲဘုရားရှိတယ်အဲ့ဒီအသိကလေးယုံပဲအဲ့ဒီအသိစိတ်တစ်ခုလေးနဲ့ဘုရားတခင်ကိုကျွန်တော်တို့ကူစားလို့မရတာဖြစ်တယ်ဟုတ်တယ်နော်ယာကုပ်အခန်းကြီး1အငယ်7ကိုဖတ်ရအောင်ရှင်ယာကုပ်ဩဝါဒစာအခန်းကြီး1အငယ်7ကိုဘယ်လိုပေါ်ပြထားသလဲဆိုတော့ဘုရားတခင်တဆူသည်ရှိသည်ဟုသင်ယုံကြည်၏ကောင်းသည်နဆူငါဆူတော့ဒီယုံ၍ကြောက်၍သောက်လို့လည်းရှိတယ်နတ်ဆူကကျွန်တော်တို့ရှုံတာနဲ့ပူကြည့်တယ်ကျွန်တော်တို့ယုံကြည်တယ်ဆိုဘယ်လောက်ပဲကြီးမားကြီးမားနတ်ဆူလိုပဲယုံကြည်ချက်ကျွန်တော်မှမရှိပါဘူးဖယားတကင်းတဆူဒီရှိတယ်ဆိုတာရှုံလို့သိလောက်နဲ့ကျွန်တော်တို့အားလုံးလို့ပူရတာဒါပေမဲ့ဒီဆူဒီကဖယားတကင်းရှိတယ်ဆိုတာယုံလဲယုံနဲ့ကောင်းကောင်းသိတယ်ဒါပေမဲ့ဘာဖြစ်လို့သူတို့ကကြောက်နေတယ်လဲဆိုတော့အဲ့ဒီသာရဘုရားသခင်ကသူတို့ဘက်မှာမရှိဘူးဆိုတာသိလို့ပါအာမင်အာမင်ငါဆူဒီကဘုရားသခင်ရှိတယ်ဆိုတာယုံတယ်ဒါပေမဲ့အဲ့ဒီဘုရားကသူတို့ဘက်မှာမရှိတဲ့သူတို့သူတို့ကြောက်နေတာဖြစ်တယ်ကျွန်တော်တို့ကြတာဒီဘုရားသခင်ရှိတယ်ငါတို့ဘက်တည်းရှိတယ်အရာကိုယုံကြည်တဲ့သူကြောင့်ကျွန်တော်တို့ကြောက်စိတ်ကအကြီးပြောသွားတာဖြစ်တယ်Amen. အဲ့ဒါမှသာလေကျွန်တော်တို့ကူစားလို့ရတာ။ Amen. Praise the Lord. ကိုယ့်ရဲ့လုပ်ပေါ်ဆောင်ဘက်လို့မကူစားနဲ့။ကိုယ့်ဘက်မှာကောင်းတဲ့ကောင်းတဲ့ကျွန်တော်မှာအကောင်းတဲ့အခြေအနေရှိတယ်လို့မကောင်းတဲ့အခြေအနေဘယ်အခြေအနေပါပဲရှိရှိကျွန်တော်ဘက်မှာအမေရာရှက်တည်တဲ့ရှက်တည်ပြီးတဲ့ပုံကူကိုပဲကျွန်တော်ကအားကိုးလို့ရတာဖြစ်တယ်။ကျွန်တော်တို့အဆူဆုံးနဲ့ရှိနေတဲ့ချိန်နဲ့ပဲလေဘုရားသခင်ကကျွန်တော်တို့ဘက်မှာရပ်တည်ပြီးမှဟာလေလုယာအာမင်တရားရှိရင်ပြီးတော့ဖြစ်တယ်။အာမင်ဒါကြောင့်သူတော်တော်ဘုရားကိုကျွန်တော်တို့ကိုးစားကြရအောင်လို့ကျွန်တော်ငါကအားပေးတော်လို့ချင်းဖြစ်ပါတယ်။ဒါကြောင့်ရှင်ဘောလုကခုနကကျွန်တော်တို့ဖတ်တဲ့ဂျမ်းပိုက်ကိုအာတပတ်ဒီတပတ်ထားပြီးမှကျွန်တော်
ဆုံးသက်သွားမှာဖြစ်တယ်။ကြာကြာဟောလို့ခေါ်အားရတာမဟုတ်ဘူး။နှုတ်ကပတ်တော်ကိုရဘူးရန်ကျွန်တော်နဲ့ခေါ်ပေးခြင်းနဲ့အငယ်30နဲ့တက်ကနေခုနကဖတ်ပြီးသားနားထောင်ပြီးပါ။ဒုတ်ဖြစ်၍ဤအရာများတို့၌အဘယ်သို့ပေါ်စရာရှိသနည်း ဘုရားသခင်သည်ငါတို့ဘက်၌ရှိတော်မူခြင်းအဘယ်သူဒီငါတို့တစ်ဖက်နဲ့နေနိုင်သည်ပေါ်လူကဖယားသခင်ရှိရဲ့အဲ့လောက်ယုံနဲ့မနာဘူးအဲ့ဒီဖယားသခင်ကကျွန်တော်တို့ဘက်နဲ့ရှိတယ်ဆိုရင်ဟာလေလုယာအာမင်ကျွန်တော်တို့ရဲ့တစ်ဖက်မှာဘူးမှနေနိုင်ပါဘူးအာမင်ဒါကြောင့်ကျွန်တော်တို့ကူးစားမဲ့ခြားရဖယားသခင်ကကျွန်တော်တို့ဘက်မှာရှိတော့ဖယားသခင်ဖြစ်တယ်လို့ကျွန်တော်အနေနဲ့အချိုးတည်းပြောပြလို့ချင်းဖြစ်ပါတယ်အငယ်30နဲ့နှစ်ဆက်ဖတ်မယ်မိမိသားရင်ကိုမနှမျောပဲငါတို့ရှိသည်များဖို့အလူငါစွန့်တော်မူသောသူသည်ဒါတော်နဲ့တကွခတ်သိမ်းသောအရာတို့ကိုငါတို့ဟာမပြီးပဲအပယ်တို့နေလို့အာမင်ဒါတော်ကိုပဲပြီးတဲ့ပုဂ္ဂိုလ်ကฮาเลลูยาอาเมนตะชูเรพิเตอภะคะเมรอกะตุยะตาโรโกเปซอมเมมาปีเดพะยาทะเคนกาจั่นเดอะยาโกทูคาริโตทูตาโรเนอะตูตะพะมาปีเดนีเนลอเรอาเมนอาเมนฮาเลลูยาพะยาทะเคนจินโรเปปานีเดนอจินโรอะตะตุตาโกเปซอมลอไลเดนอจินโรเปปานีโลตูอะตาโกบาซอมลอตาသူသားတော်နဲ့အတူသင်ရဲ့ဂျာမချင်းကိုမပေးဘဲနေဘူးလားအာမင်အာမင်သူသားတော်နဲ့အတူသင်ရဲ့စီးပွားရေးတော့မပေးဘဲနေဘူးလားအာမင်သူသားတော်နဲ့အတူသင်တို့မိသားစုကဲ့သို့ချီးရောက်ရင်ဘုရားရှင်ကမလုပ်ဘူးလားအာမင်အာမင်ကျွန်တော်တို့ဘက်မှာရှိပြီးမှသူ့ရဲ့သားကူပါမနှမျောဘဲနဲ့ပြီးတဲ့ဘုရားရဲ့ကျန်တဲ့အရာအားလုံးကိုသူသားတော်နဲ့အတူတကွမပေးဘဲနေဘူးလားအာမင်ဟာလေလုယာအာမင်ယုံကြည်စမ်းပါ။အာမင်။အငယ်30နဲ့30ဖတ်မယ်။ဖယားသခင်ယွိကောက်တော်မူသောသူကိုအဘယ်သူဒီအပစ်တင်မနေ။ကျောင်းမရ၌တည်စီတော်သူကဖယားသခင်ပြီ။အာမင်။ဘယ်သူကသိကောအပစ်တချင်လုံးလက်ညှိုးထိုးရတော့ပါလဲ။ဟာလေလုယာ။အာမင်။ကျွန်တော်တို့ပြီးခဲ့တဲ့ဘက်မှာအတင်းတက်တယ်နော်အဲ့မှာလဲကောင်းကောင်းမျက်စိနဲ့မြင်အောင်သူတို့ကပြတာကျွန်တော်တို့ရှိရတယ်ကျွန်တော်တို့ကဘောလုံးကြီးဖြစ်လာပြီးနောက်ပိုင်းမှာမားတတ်တယ်နော်ဟုတ်တယ်အော်တော့မလုံးမလဲနဲ့ကျွန်တော်တို့ဒီလက်ရှိတယ်စာတမနာကအေးဇရာမင်းပလင်ပေါ်မှာတကယ်ကတရားဟောနေပြီမဲ့နော်ဘုအဲ့လိုစကားပြောတယ်မဟုတ်အဲ့လိုစိတ်ထားမျိုးရှိတယ်မဟုတ်လားတော့ကြည့်တယ်လေငယ်တဲ့ဩသူကရှိတယ်မဟုတ်ဘူးလားစာတမနာကကျွန်တော်ရဲ့အတွေ့အကြံတိအရာအားလုံးကိုအမဲတာအဖြစ်သိနေတာအဲ့အားကြောင့်ကျွန်တော်တို့ဘွဲတော်ပြီးတဲ့အချိန်မှာတော့ငါကျွန်တော်ဆိုင်တော့ဟုတ်ဆိုင်ချမ်းဆောင်လက်နဲ့ခိုင်ဘူးတော်မှာအားလုံးကိုကိုကိုငင်းညင်းပါလေSatamanaka, the loop, a shepherd. They don't go where they are. That shins over yonder day. They have to take it on the TV. To the tankbox and elegant. She's a my bar. Satamanaka, you know, to get it to mask up your nigga. To a elegant manabu. To know a good job, he might park a mero shima, no?Revelation ပြန်လေးကြားထဲမှာရှိတယ်เนาะနေညာမပြတ်ညီအကူတော့ကိုဖယားသခင်ရှင်မှာအပစ်သိမ့်ပြီးတော့တရားအမဲတန်းဆွတ်ဆွဲပြီးတော့စာဒမနာရှိတယ်အဖကမဲတော့ရှိမှာเนาะအေးဖကမဲတော့ဆရာကအိမ်မှာသူ့ကလေးကြီးဘုမတိဘာမဒီနာသူ့တာကိုအတကောင်ရိုက်နော်မကောင်းဘူးဆရာမထိုက်ဘူးဆရာမ
မသိခိုင်းဘူးဇာတ်ထပြောတော့ဘူးတချိန်လုံးတချိန်လုံးအမဲလန်အဖကမဲတော့ရှိမှာဒီနေရာမှာကျွန်တော်တို့မျက်စိနဲ့မြောက်ဘုရားသာရဘုရားသခင်ကအဖကမဲတော့တရားသူကြီးအနေနဲ့ကျွန်တော်တို့ခဏမြင်ကြည့်ကြည့်ရအောင်အဲ့လိုတိုက်ကြောနေတဲ့အချိန်မှာရှင်ဘောလုံးကလည်းဂျင်တထိတ်ထိတ်နဲ့ဒီချမ်းပိုက်ကိုရှိတာလေဟာလေလုယာဘုရားသခင်ရွေးကောက်တော်မူတော့သူကိုအသေးသူတွေအပြစ်တင်မင်းအာမင်အာမင်ကျောင်းမရနိုင်ဒီစီတော်သူကဘုရားသခင်ဘုရားသခင်အာမင်ဟာကျွန်တော်ကဘယ်လိုကအပြစ်တင်အောင်မှာကျောင်းမပါလေလို့ဆုံးဖြတ်ချက်ချက်တရားစီရင်တဲ့ပုဂ္ဂိုလ်ဖယားသခင်ပဲအာမင်ကျွန်တော်ကိုဘယ်သူကလက်ညှိုးထိုးတော့မှာလဲကျွန်တော်ဘက်မှာရဲ့ဖယားသခင်ထာဝရဖယားအဖခမဲတော်ရက်တည်နေတယ်ဆိုတာသူဒီနေရာမှာပြန်လည်ပေါ်ပြလာတယ်ဟာလေလုယာဆက်ကြည့်မယ်အငယ်34မှာအပိရှိရင်တော်သူသည်သူကအဘယ်သူနည်းအသေးခံ၍ခန္တီသာမကသိခြင်းမှထမြောက်၍ဖယားတခင်လက်ရတော်ဘက်၌နေရငါတို့အခုစုပေါင်းတော်သူကခရစ်တော်ဖြစ်သည်အာမင်ဟောကျွန်တော်ကိုယေရှုကမြတ်တည်မလာယေရှုကမြတ်ကျွန်တော်ကိုအပြစ်တည်ပြီးမှပယ်ရခုပါမလားရှင်တစ်ထိတ်ထိတ်နဲ့ပြန်စဉ်းစားကြည့်တဲ့အခါဟောကျွန်တော်အပြစ်အာလုံးအသီးခံရုံသာမကတည်ခြင်းမှထမြောက်ပြီးမှအခုချိန်တိုင်းကျွန်တော်အတွက်ကျွန်တော်အပြစ်ဘယ်လိုပြောမလဲအပြစ်အတွက်အပြစ်ဒုစရိုက်နှီးစင်တဲ့အပြစ်မှမိတဲ့အရာအားလုံးကိုပဲအဖတ်ခမဲတော်ရဲ့လက်ရတော်ဘက်မှာထိုင်ပြီးမှအမဲရာဆုတောင်းပေးနေတာကယေရှုကကျွန်တော်ဘက်မှာရှိနေတယ်အာမင်အာမင် Praise the Lord အာမင်အခုချိန်တိုင်းဆရာတော်အတွက်ယေရှုကအဖတ်ခမဲတော်ရဲ့လက်ရတော်ဘက်မှာအဖေဒီလျှောက်တာအာမင်တတနာတာဟာအတီးတွန်းပြီးအာမင်တာရဲ့လို့ဆောင်ပြီးချင်းချင်းပြီးမှဆရာတော်ကိုလာလိုက်ခါအာမင်ဟုတ်ကဲ့အပြစ်တလောက်များပါစေဟုတ်ကဲ့ဒုစီအာမင်ဟာကမေရောဆီချင်းရပြလိုက်ပရိသတ်တော်အာမင်ကျွန်တော်တို့ဘက်မှာရက်တည်တာဟာတရားရှင်ကဲအမေ35စပမနော်ကျွန်တော်အငယ်26ကိုအထက်ကိုတက်ပြီးမှကျွန်တော်ဖတ်မယ်အခုဟာအဖအခမဲတော်ကကျွန်တော်တို့ဘက်မှာရှိရဲ့ဒါတော့ယေရှုခရစ်ကလည်းကျွန်တော်တို့ဘက်မှာရှိတယ်တန်ရှင်သောဝိညာဉ်ကဘယ်မှာရှိတယ်လဲကျွန်တော်တို့ကိုတစ်ချိန်လုံးလည်းညှို့ထုတ်သလားဝင်းရင်တော့ပြမာတော့ရအစ်ခွန်လို့ချင်မရှိဘူးဆိုတော့ကျွန်တော်တို့ကရင်တစ်ခိုက်ခိုက်နဲ့ဝင်းရင်တော့ကကျွန်တော်တို့ပြမရှိသလားလို့ကျွန်တော်တို့ကြည့်ကြည့်ရအောင်အငယ်26မှာထူမသဘာငါတို့မတတ်နိုင်တော့အရာမှာဝင်းရင်တော့ဒီမဆတော့ဘူးဤငါတို့ဒီစုတောင်းတဲ့ဒီအတိုင်းအဘယ်စုကိုတောင်းရမည်ကိုမသိကြဒုရတွင်ငါတို့စုတောင်းခြင်းအမှုကိုနှုတ်မမွေ့နိုင်တော့ငီးသွားခြင်းအားဖြင့်ဝိညာဉ်တော်သည်ဆောင်းပါဆောင်းပါတော်ဟာလေလုယာအာမင်ကျွန်တော်တို့ဆုတောင်းရမယ်မှလည်းမသိဘူးဆုလည်းမတောင်းနိုင်ဘူးဆုတောင်းမယ်ဆိုရင်လည်းဘုရားရဲ့စိတ်တော်နဲ့တွေ့နိုင်တဲ့ဆုတောင်းမှုလည်းမတောင်းတတ်ဘူးသိလည်းမသိဘူးဒီနိုင်နေနေတဲ့အချိန်မှာဝိညာဉ်တော်ဘုရားကကျွန်တော်တို့ပြန်မှပြီးပြီးမှနေတော့အတန်နဲ့ဘုရားသခင်ရှိမှာအမဲလာဆုတောင်းပေးနေတယ်အာမင်တန်ရှင်တော်ဝိညာဉ်တော်လည်းကျွန်တော်တို့ဘုရားရှိခိုးပါ။အာမင်။အာမင်။ဟာလေလုယာ။အာမင်။ဘုရားကိုလည်းကိုတိချီးမကြရအောင်။အာမင်။အာမင်။အငယ်26ကိုလည်းဆက်ဖတ်မယ်။စိတ်နှလုံးကိုစစ်တော်မူသောသူဒီလေဝိညာဉ်တော်၏စိတ်တဘောကိုသိတော်မူ၏။အကြောင်းကကဝိညာဉ်တော်သည်တန်ရှင်သူတို့၏စုပေါင်းခြင်းအမှုကိုဟာလေလုယာ။အာမင်။ကျွန်တော်တို့ယေရှုသီးတော်အပြင်တန်ရှင်တော်သူကျွန်တော်တို့အားလုံးရဲ့ဆုတောင်းခြင်းအမှုကိုဖယားသခင်အလူတော်နဲ့အငြိဆောင်မတော်မူ၏အာမင်ဟ
Hallelujah. ကျွန်တော်တို့ရဲ့အပြည့်အသားနဲ့ယန္တိအစံစံနဲ့ဆုတောင်းမိတဲ့အရာအားလုံးပင်လင်းဖယားတခေအန်လူတော်နဲ့ညီအောင်ဝိညာဉ်တော်ဖယားကကျွန်တော်တို့ဆုတောင်းတာကိုပါပြုတ်ပြန်ပြောင်းလဲပြနေတာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်ဆုတော့အဖခင်ရဲ့တော်သားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးပေါင်းသဆုဖယားကကျွန်တော်တို့ဘက်မှာရှိနေတယ်ဆိုရင်ဘုရားကျွန်တော်တို့တစ်ပတ်မှာချက်တင်နေပါ့။အာမင်။ကုသထိုက်ကြလာတယ်။ကုသထိုက်ရဲ့။အာမင်။ဟုတ်။ဟာလေလုယာ။အာမင်။နောက်ဆုံးအနေနဲ့ကျမ်းပတ်ရေးတစ်ပတ်ထောက်ပါပါမယ်။ဆာလံ34:9မှာ။သာဝရဘုရားကိုကြောက်ရွံ့တော်သူတို့နဲ့။သာဝရဘုရားကိုကြောက်ရွံ့တော်သူတို့ပတ်တယ်နိုင်။ကောင်းကင်တမန်တို့ဒီတတ်ချရွယ်ကျေတော့။အာမင်။အဲ့ဒီဘုရားသခင်ကိုကြောက်ရွံ့တော့သူအားလုံးရဲ့ဒီပတ်ဝန်းကျင်မှာဖြစ်နေ။ကောင်းကင်တမန်တွေကတတ်ချတယ်။ Security လာလို့ပြီ။အာမင်။ Hallelujah. Praise the Lord. အာမင်။အဖခင်ရဲ့တော့ကလည်းကျွန်တော်တို့ဘက်မှာရှိနေတယ်။ Hallelujah. အာမင်။ဒါတော့ယေရှုခရစ်လည်းကျွန်တော်တို့ဘက်မှာရှိနေတယ်။အာမင်။ဆုတောင်းပေးနေတယ်။တန်ရှင်တော်ဝိညာဉ်တော်ဖရားလည်းကျွန်တော်တို့အတွက်ဆုတောင်းပေးအမဲရန်ကျွန်တော်တို့ဆုတောင်းခြင်းကိုဖရားတခင်အလိုတော်နဲ့ညီအောင်အမဲရန်ဆောင်းမပေးတယ်။ဟာလေလုယာ။အာမင်။ဝိညာဉ်တော်လည်းကျွန်တော်တို့ဘက်မှာရှိတယ်။အဲ့ဒီသုံးပါးပေါင်းသဆုဖရားကိုချစ်၍ကြောက်ရွံ့တဲ့ကိုးစားတော်သူဖက်မှာကောင်းကင်တမန်ကပါတချာနဲ့ရှိတယ်။အာမင်။အဲ့မစိတ်ချစို့။အာမင်။ဟာလေလုယာ။အာမင်။ဟာလေလုယာ။သာရဖရားတခင်ကျွန်တော်တို့ဒါကြောင့်အားလုံးချက်လောက်ခံရအောင်เนาะအားလုံးနောက်ကနေလိုက်ရှိကြပါလွန်ခဲ့တဲ့အပတ်မှာလွန်ခဲ့တဲ့အပတ်မှာပြီးခဲ့တဲ့အပတ်မှာပြီးခဲ့တဲ့အပတ်မှာအကျွန်ုပ်အကျွန်ုပ်ကြုံတွေ့နေရတဲ့ကြုံတွေ့နေရတဲ့ယတနာပြဿနာခက်ခဲအခက်ခဲစုံစမ်းခြင်းအားလုံးဒီစုံစမ်းခြင်းအားလုံးဒီလာမယ့်အပတ်မှာလာမယ့်အပတ်မှာလုံးဝမတွေ့ရတော့ပါလုံးဝမတွေ့ရတော့ပါအချောင်းမူကအချောင်းမူကသာရဖရားသည်သာရဖရားသည်အကျွန်ုပ်ဘယ်နဲ့ရှိတော်မူ၏အကျွန်ုပ်ဘယ်နဲ့ရှိတော်မူ၏ထိုသာရဖရားကိုထိုသာရဖရားကိုအကျွန်ုပ်ကိုးစားပါ၏အကျွန်ုပ်ကိုးစားပါ၏ယမုဒီယမုဒီဘူချီအဖြစ်မဟုတ်ဘူချီအဖြစ်မဟုတ်အာနာတကူအဖြစ်မဟုတ်အာနာတကူအဖြစ်မဟုတ်ငါဝိညာဉ်အဖြစ်ဖြစ်နေမယ်ဟုတ်ငါဝိညာဉ်အဖြစ်ဖြစ်နေမယ်ဟုတ်ကောင်းကင်ဘူချီကောင်းကင်ဘူချီရှင်သာဝရဘုရားအရှင်သာဝရဘုရားမိန်တော်မူ၏မိန်တော်မူ၏အာမင်အာမင်ဟာလေလုယာအာမင်ဒီနေ့ကျွန်တော်တို့ကအမောင်ဘူးသွားဖို့ရတာအဖေအမေတယောက်ယောက်ကျွန်တော်တို့ဘက်မှာရှိတဲ့ရှူလာတိတာနဲ့ပြီးပြောသွားတော့နှစ်ထောင်နဲ့ဆက်ဖို့ခုနဲ့တနည်းလုံးကျွန်တော်တို့ရှိရအနာကအားလုံးမှာသာရဘုရားသခင်ကကျွန်တော်တို့ဘက်မှာရှိတယ်ဟာလေလုယာအာမင်အာမကျောက်စီအောင်ပြောပါဘုရားသခင်ကအားလုံးအတွက်ကောင်းဆုံးအမဲရာစီစဉ်ပေးတဲ့ဘုရားသခင်ကိုဆက်ဆက်ကိုးစားကြရအောင်ဟာလေလုယာအာမင်ကျွန်တော်တို့ရဲ့ခံစားချက်ကကောင်းနေဖြစ်စီမကောင်းနေဖြစ်စီအချီနေနေကလူအမြင်နဲ့ကောင်းနေဖြစ်စီဆိုးနေဖြစ်စီသူထာရအရာကျွန်တော်တို့ဘက်မှာရှိတဲ့အကြောင်းသူ့ကိုဆက်လက်ကူစားကြရအောင်လို့ခေါ်အပ်ပြီးတိုက်တွန်းလိုပါတယ်အားလုံးကိုဘုရားရှင်ကြောက်ကြပါစေအာမင်